National ဆေးရုံကြီးနဲ့ MPT တို့မှပူးပေါင်းတက်ဆက်တဲ့ကျန်းမာရေးဆိုင်ရာအသိပညာပေးစီစဉ်လေးမှကြိုဆိုပါရရှင်။ဒီနေ့တက်ဆက်ပေးရမယ့်အကြောင်းအရာလေးကတော့တွေးလို့တောက်ခွေရောဂါအကြောင်းသိကောင်းစရာများပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ကလေးထုခုဆရာဝန်ကြီးဒေါက်တာပြဖြူဝင်းမှာတွေးလို့တောက်ခွေရောဂါနဲ့ပတ်သက်ပြီးပြောပြပေးတော့မှာဖြစ်ပါတယ်။ကျန်းမာရေးမင်္ဂလာပါရှင့်။မင်္ဂလာပါတည်း။ဟုတ်ကဲ့ပါ။တွဲလွန်တောက်ခွေယောဂအကြောင်းလေးသိချင်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့တွဲလွန်တောက်ခွေယောဂဆိုတာပါလဲဘယ်လိုချိန်တွေမှာဖြစ်များလဲဆိုတာကိုရှင်းပြပေးပါအောင်ရှင်။အော်ပါရီသမီးတို့သိတဲ့အတိုင်းပဲတွဲလွန်တောက်ခွေယောဂကနေ့တွေမှာဖြစ်များတယ်ချင်းကြောင့်ဖြစ်တယ်ချင်းကြိုက်လို့ဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်သူကတစ်နှစ်ပတ်လုံးတော့ဖြစ်နိုင်ပေမဲ့လည်းဝူကာလာနဲ့ဝူရင်းကာလာရေမှာတော့ပို့ပြီးတော့အဖြစ်များတယ်ပြီးတော့တွဲလွန်တောက်ခွေယောဂကဒီရှိတာအရှာနိုင်ငံတွေလိုမျိုးပေါ့နော်အပူပိုင်းနဲ့တမမြတ်တာပိုင်းဒေတာတွေမှာတော့အများဆုံးဖြစ်တယ်ပြီးတော့သူကဟိုပါပေါ့နော်အခမ်းမသိလို့ရှိရင်သွင်းလန့်ပြီးတော့အသက်အန္တရာယ်ရှိတဲ့အထိကိုရေးကြည့်တဲ့အတွက်အန္တရာယ်ရှိတဲ့ယောဂလေးတစ်ခုဖြစ်ပါတယ်ဟောဟုတ်ကဲ့ပါဆမပြောမှသိပါရယ်ပေါ့နော်ပြီးတော့တွင်းလွတ်တုတ်ခွေယောဂကဘာကြောင့်ဖြစ်ပါတယ်လဲဆမရှင်အဲသွင်းလွတ်တုတ်ခွေဖြစ်တာသွင်းလွတ်တုတ်ခွေဗိုင်းရပ်စ်ဟိုပေါ့နော်ဒန်ဒီဗိုင်းရပ်စ်ဟိုလေးပေါ့အဲ့မှာဗိုင်းရပ်စ်ကနေမျိုးတော့ရှိတယ်အဲ့ဒီဒန်ဒီဗိုင်းရပ်စ်ဟိုလေးကိုဘယ်လိုအာနေပြီးတော့ချင်းကနေတည်ဆောင်နေ 80s လို့ခေါ်တဲ့ချင်းကနေပြီးတော့ချင်းကြားကနေပြီးတော့တည်ဆောင်ပြီးတော့ 80s ချင်းကိုက်ပြီးတော့ချင်းကိုက်ခံရတဲ့သူတွေမှာဒီသွေးနှုန်းတို့ပြောပါ ਈ ဖြစ်ကြပါတယ်။အော်ဟုတ်ကဲ့ပါ။သွေးနှုန်းတောက်ကွေယောဂဖြစ်စေတဲ့ 80s ချင်းတွေကရောဘယ်လိုနေရာတွေမှာပေါက်ဖာလေးရှိပါလဲရှက်။ 80s ချင်းတွေကချင်းကြားလေးတွေပေါ့နော်။သူကကြာရေကြီးရေတန်လေးတွေမှာပေါက်တယ်ပြီးလို့ရှိရင်သူကအဲနေဘက်ဒီမှာပို့ပြီးတော့ခိုက်တက်ပြီးတော့နေရောင်နေရောင်ကိုယ်ရည်နေရာဒီမှာဆိုလို့ရှိရင်ပုန်ခုန်နေတတ်တယ်ပေါ့နော်ပြီးရင်သူတို့ရဲ့ပြတ်တမ်းကွာဝေးလေးရာတူတောင်းနေတူတောင်းနေအတွက်ကိုအဲတယောက်ဖြစ်ခဲ့ပြီဆိုလို့ရှိရင်ဒီနီနာပဝင်ချင်းကကလေးတွေအားလုံးမှာခုနိုင်ခြင်းများပါတယ်အဲဒါကြောင့်တော်တော်လေးတည်ထားလို့လိုအပ်ပါတယ်ကဲတွန်းတော့တကွေယောဂတအုပ်နဲ့တအုပ်ကူဆက်တတ်တယ်ပေါ့နော်ဟုတ်ကဲ့တင်းအဲချင်းကြားလေးကိုတွန်းတော့တပိတ်ဖြစ်တဲ့ကလေးကိုကြိုက်တဲ့ကလေးကနောက်ထပ်သူကိုကြိုက်ပြီဆိုရင်ဒါကူဆက်နိုင်နေပါတယ်ဟာတို့တို့ကူဆက်နိုင်တယ်ပေါ့နော်ဟာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့တက်ဆက်ပေးရတဲ့အကြောင်းအရာလေးကတော့တွဲလွန်တောက်ခွေယောဂအကြောင်းတက်ဆက်ပေးရတာပဲဖြစ်ပါတယ်ဒီ season ကိုအာယုဇေယုံကြီးနဲ့ MPT တို့ရဲ့ social media channel တွေဖြစ်တဲ့ Facebook နဲ့ YouTube channel တွေမှာပုံမှန်တက်ဆက်ပေးရမှာဖြစ်တဲ့အပြင် MPT ရဲ့ဒုတိယ channel မှာလည်း internet data ကုန်ကျခြင်းမရှိပဲဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့အဆောက်အအုံကြည့်ရှုဝေးဖို့ဝင်မိပါနဲ့နော်MPT ရှေ့သို့လမ်းချမြန်မာပြည်